ဒီမိုကရေစီပညာရေးတပိတ်စစ်ကြောင်းကဖမ်းဆီးခံចောင်းသားတွေနဲ့ဝင်းရံပြည်သူတွေကိုဇန်နဝါရီလ19ရက်နေ့ကတာယာရီမြို့နယ်တရားရုံးမှာ35ချိန်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ရုံးချိန်မှာဘာဂတဥက္ကဋ္ဌကိုကျော်ကိုကိုကိုမျက်ကွယ်မှာစစ်ဆေးခဲ့တဲ့စစ်ချက်တွေကိုတရားရုံးရှေ့မှောက်ပြန်လည်မှတ်တမ်းတင်တာကိုအပြီးသတ်ခဲ့ပါတယ်။ဒါကြောင့်လာမယ့်အပတ်ရုံးချိန်မှာចောင်းသားတပိတ်ဖြိုခွင်းစင်ကလဗရန်မြို့နယ်အုပ်ချုပ်ရေးမှုအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးတီဟာကိုတရားလိုပြတပ်တွေအဖြစ်စတင်စစ်ဆေးဖို့ရှိပါတယ်။အဲ့ဒီအမှုမှာတရားလိုပြတပ်သေးပေါင်း40ကျော်တင်သွင်းထားပါတယ်။ဒါကြောင့်အမှန်တကယ်အရေးကြီးတဲ့သူတွေကိုသာစစ်ဆေးမှာဖြစ်ပြီးမလိုအပ်တဲ့တပ်သေးတွေကိုပယ်သွားမယ်လို့ကျောင်းသားတွေဘက်ကအကျိုးတော်ဆောင်ရှေ့နေဦးလှမျိုးမြင့်ကအခုလိုပြောပါတယ်။တရားလိုပြ42ယောက်ရှိတယ်။ဒါပေမဲ့42ယောက်သူတို့ကိုစစ်မှာမဟုတ်ဘူး။မစစ်ဘူး။အရေးကြီးတဲ့လူအဓိကခုနဦးတီရလိုလူမျိုးကရှောက်ရေးရှောက်ဝသူအရာရှိဆိုတာရှိတယ်။ရှောက်ဝရှောက်ဝမလားလက်မထွက်ရှောက်ဝအရာရှိစစ်မှာ။ဒါ तू ကတိသိမ့်ထားတာ။ तू ကတပ်သေးကတွင်းမှာ။တွင်းမှာဆိုတော့သူတို့မစစ်လို့မရဘူး။ရှောက်ဝသူအရာရှိ3ယောက်ရှိမယ်3ယောက်ဆိုတော့3ယောက်2ယောက်ဆိုတော့2ယောက်ပေါ့အဲ့ဒါစစ်မယ်အဲ့ဒါလုံးလုံးလုံးစစ်လို့ရှိရင်6ယောက်9ယောက်လောက်စစ်လို့ရှိရင်တော့တော့ပြီးတော့မှာပါဘူးတော်ဒီပါဆိုခဲ့ခွန်တိုင်းပါသည်ကျောင်းသားပြရဲ့ကောင်းသူတွေကိုတန်းရွယ်မီမီရသည်ဟဲ့တိုင်းကြီးကိုရှေ့ဆောင်မှာတို့ကြောင့်ပါရသည်ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကဖန်းစည်းခံကျောင်းသားတွေနဲ့ဝင်းရံသူတွေတင်ပြခဲ့တဲ့တပတ်မှာနှစ်ကြိမ်စစ်ဆေးပေးဖို့အတွက်ကိုကျန်တဲ့အမှုရုံးချင်းတွေရှိနေတာကြောင့်မစစ်ဆေးနိုင်သေးကြောင်းမြို့နယ်တရားသူကြီးကအကြောင်းပြန်ခဲ့တယ်လို့ကျောင်းသားကောင်းဆောင်တဦးဖြစ်တဲ့မဖြူဖြူအောင်ကအခုလိုပြောပါတယ်။ဟုတ်ပါဘူးပြီးခဲ့တဲ့ဘက်ကပြီးခဲ့ဘက်တည်းကကျွန်တော်တို့ပြောခဲ့တဲ့ဒီနှစ်ရက်ကျွန်တော်တို့တောင်းထားရဆိုတဲ့ကိစ္စကိုဒီနေ့မနက်တော့တရားသူကြီးကိုဝင်ပြီးတော့ကျွန်တော်တို့အဲ့ဒီကိစ္စကိုထပ်ပြီးတော့ကျွန်တော်တို့ဆွေးနွေးပါတယ်။တရားသူကြီးဘက်ကကျတော့တို့ဒီအဓိကကတော့ဒီကျွန်တော်တို့တွေရုံးထွက်လို့ရှိရင်ဒီရက်တရက်ခွဲတစ်ခုသုံးခုရှိတယ်တရက်ခွဲသုံးခုလုံးရက်ထားတယ်လို့ပြောပါတယ်။ဟိုတခြားသူတွေနဲ့ရောလို့မဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဆိုပြီးတော့ကျွန်တော်တို့တရက်ခွဲသုံးခုလုံးရက်ထားတယ်။နောက်တစ်ခုကကျွန်တော်တို့ကိုဒီထောင်ထဲကနေအချုပ်အနေနဲ့ထုတ်လို့ရှိရင်အခြားအကျဉ်းသားတွေကိုအချုပ်အနေနဲ့ထုတ်လို့ကြားချုပ်သားတွေကိုထုတ်လို့မရဘူးလို့ပြောပါတယ်ဆိုတော့အဲ့ဒီအကြောင်းနှစ်ချက်ကြောင်ရောနောက်အခြားတော့တို့အထက်ကလည်းပြောတယ်ပေါ့နော်တို့ကိုဒီနှစ်ရက်ပေးဖို့ကဘယ်လိုမှဖြစ်လို့ဘယ်လိုမှမဖြစ်နိုင်ဘူးလို့တို့ပြောတဲ့အတွက်ကြောင့်မလို့ဒါတို့ဒီနှစ်ရက်ပေးဖို့ကတော့အဆင်မပြေဘူးလို့တရားသူချိန်ဘက်ကအကြောင်းပြန်ပါရှာဇန်နဝါရီလ19ရက်ရုံးချိန်မှာအလှူရှင်အချို့ကတာယာရီအကျဉ်းထောင်အတွင်းမှာဖန်ဆီးခံចောင်းသားចောင်းသူတွေအတွက်ခြုံဆောင်တွေလာရောက်လှူဒန်းခဲ့ပါတယ်35ချိန်မြောက်ရုံးချိန်ကိုတာယာရီအကျဉ်းထောင်ထဲမှာကျမ်းမာရေးဆိုးရွားလာတာကြောင့်ရန်ကုန်စင်းယုံကြီးမှာဆေးကုသမှုခံယူခဲ့ရတဲ့ကိုမင်းသွေးသည့်ကိုမနော်အပါအဝင်ကျောင်းသားဝင်းရံသူအချို့ဟာရောဂါသက်သာလာတဲ့အတွက်ရုံးချင်းပြန်လည်တက်ရောက်ခဲ့ပါတယ်။ရုံးချင်းမှာပြီးခဲ့တဲ့အပတ်ကအာမခံလျှောက်ထားခဲ့တဲ့ဦးမြကြီးနဲ့ကိုထိန်လေးအောင်တို့ကိုဆေးကုခွင့်အာမခံပေးခဲ့ပါတယ်။ဒီမိုကရေစီပညာရေးတပိတ်ကကျောင်းသားတွေနဲ့ဝင်းရံသူ80ကိုပြည်မှုဆိုင်ရာဥပဒေပုံမှန်143 145 149 332905ခါခွဲလို့နဲ့တာယာရီမြို့နယ်တရားရုံးမှာတရားစွဲဆိုထားတာဖြစ်ပါတယ်အမှုအတွက်တရားရင်ဆိုင်နေရချိန်ဟာ10လကျော်ကြာမြင့်လာပြီဖြစ်ပါတယ်